261 ပခုတ်ကူဆရာတော်ဥတုံတရာဤအေးရနှုတ်တရာ32မိနစ်တိုက်တွန်း plus အတန်ကောင်း plus အပေါင်းတို့ယောဂီသူတော်ကောင်းအပေါင်းတို့ယခုဇမယိတ်သားကြီး၌တရားဝင်တရားအားထုတ်ရဲ့ရှိကြကုန်သောယဟန်ရှင်လူသူတော်ကောင်းအပေါင်းတို့အားအိယာမထကြရန်အတွေ့အချက်သေးစီမောင်းများတိခတ်လျက်နှုသောအဘေဘီသူတော်ကောင်းတို့ဦးသူတော်ကောင်းအပေါင်းတို့အိယာမထကြပါကုန်သောညံ့နာများတိကြပါကုန်သောကိုယ်လည်းများတန့်စင်ကြပါကုန်တော်အိယာမထပြီးကြလို့လူအပ်တဲ့ဤဝဲကိစ္စအဝဝတွေကိုပြင်းကြပါလောစင်ကြပါလောအစင်းဖြင့်ဖြစ်ကြပါလောယောဂီအပေါင်းတို့ထဲကောင်းရင်အာကာဝေကဝိသန္ဒာဖူလာမင်းကလည်း28စင်းသောအာတဝဏီဗရဏီကြတိကာယောဟနီမိဂတိပုဏ္ဏပုဿယသတိထောင်းတောင်းจิตายาเนกะอปองตุขะญองกายัมปัตตุลุจีกูจิละปิโตอูอมังลุทาโยคีญาธุเอยามะถาจะบาโลอมังลุทาเอหนีเกรินีริยะตีละรินิตรีกูปัญญีกากะนันชะฤมั้นสะลุจิไลโตตัพพังสานาติตัพพิญญุสูเรพะยาชินปินเนตรีมะยะเดอะภิเนจุงยะตะเรကြည့်လိုက်တဲ့တန်တရားပြီးခဲ့တဲ့အချိန်လေးကလည်းဘယ်လောက်တောင်ကြာခဲ့တယ်လို့မသိတန်တရားရှိသမျှအနေရီသတ်လို့မှုအသီးတွေနဲ့ထပ်ခဲ့ကြပြီဇာတိဇရာပြာတိမရဏစသည်ထောင်တောင်းပြီးအပေါင်းတွေကလည်းကျုံခဲ့လာတော့ရှိကူလေခန္ဓာအစဉ်ညာမဝင်လို့ပြိဿတမှုပလေလူရာသတ်နေကြရင်ဖြင့်အသေးလေးပါးဆိုတဲ့နေရာကလည်းအမောင်လူသားရဲ့နေရာသာဖြစ်တယ်လို့ဘုရားကိုရောမြတ်ကြီးကဟောတော်မူခဲ့ပါတယ်။ဟိုအမောင်လူသားယောဂီများတို့တတိထား၍စဉ်းစားတာကြည့်ကြပါတော့အိကြီးမဝလို့အိယာကမထပဲခန္ဓာအစဉ်ညာမဝင်ခဲ့ရင်ဖြင့်အမောင်လူသားသည်ငရေတရိစံကြိတ်တာအတူကဲဆိုတဲ့အပေလေးဘုံကူကြရမယ်ဒီအကျူးလူအကန့်တို့အအားတို့အနူးတို့အရွှဲတို့အစွန့်တို့ဖြစ်ကြရအောင်မဲ့ဘေးဇာတိဆိုတဲ့ဒုက္ခဆရာဆိုတဲ့ဒုက္ခญาတိဆိုတဲ့ဒုက္ခမရဏဆိုတဲ့ဒုက္ခဒီဒုက္ခတွေနဲ့လဲတွေ့ကြရအောင်မဲ့ဘေးဟောဘီလီကလည်းညာလိုက်ပါပြီဒီဘေးတွေနဲ့အမောင်လူသားဧကံတွေ့ရကျုံရခံရအောင်တော့မဲ့ဦးအမောင်လူသားယောဂီများတို့ဤရင်မဝလို့အိယာကမထပဲတီတီတီလို့ရနေကြရင်ဖြင့်အမောင်လူသားရဲ့ရှိရေးဟာတကွက်ကလေးမှရတဲ့အေးစရာမရှိပါလားအမောင်လူသားစဉ်းစားပါလို့လူကြပါလို့ခန္ဓာအစဉ်ညာမဝင်လို့ပြိဿတမှုပမယမနာဆက်ခါသာသွားနေကြရင်ဖြင့်ဝိညာဉ်နံယုတ်သလာယတနာဖတ်တဝေဒနာခန္ဓာတွေအပြင်မရည်မတွက်နိုင်အောင်ကျင်းပန်းများစွာရကြအုံတော်မယ်ဒုက္ခတပိလနာတော်ကိညာပုဂ္ဂိုလ်ညာရာမဖြစ်ရက်စက်ယုတ်မှအမြဲတမ်းနှိမ့်စက်ခြင်းခံနေရတာဟာလေခန္ဓာရတဲ့ပုဂ္ဂိုလ်မှာပဲတဲ့ဒုက္ခတသင်္ကတတော်တဏှာရောက်ကြလက်သမဤဆူရွာယုတ်မှအမြဲတမ်းအနှိမ့်စက်အပြုပြင်ခံနေရတာဟာလေခန္ဓာရတဲ့ပုဂ္ဂိုလ်မှာပဲတဲ့ဒုက္ခတတန္တာပထောကိလေသာမိဒုက္ခမိတို့ဤညီညီတောက်ကြောင်အမြဲတမ်းအလောင်းခံနေရတာဟာလေခန္ဓာရတဲ့ပုဂ္ဂိုလ်မှာပဲတဲ့ဒုက္ခတဝိပိနာမထောနဂူခန့်ကိုင်းမတီးနိုင်ပဲရင်းရင်ကျူကွဲအမြဲတမ်းဖောက်ပြန်ပြည့်စည်နှိမ့်ဆက်ပြီးစည်းခြင်းခံနေရတာဟာလေခန္ဓာရတဲ့ပုဂ္ဂိုလ်မှာပဲတဲ့ဦးအမောင်လူသားယောဂီများတို့ဒါကြောင့်ဘုရားသခင်ကိုယ်တော်မြတ်ကြီးကပရိသံဗရာမေပါဠိတော်ကြီးမှာကပနသနပတိသဒုက္ခဒသနိနအထီးရန်တကောင်းကျွဲ့လူစင်းရဲ့အမွဲနဲ့တူးတဲ့ဒုက္ခသစ္စာလို့ဟောလိုက်တော့
မွေးစက်ကူမပေါ်လို့အမွေးလို့ဟောတာမဟုတ်ပါဘူးတဲ့။ဦးနာတိမွေးကွဲစားတဲ့ဒုက္ခဘီဒီနဲ့တွေ့ရကျုံရတဲ့အခါဘယ်သူဘယ်သူမှမကင်းနိုင်လို့မို့အထီးကျန်တကောင်ကျဲ့အမွေးလူစင်းရဲ့လို့ဆိုလိုက်ပါရဲ့။ဦးယောဂီသူတော်ကောင်းတို့အလူမပြည့်လို့အငတ်မပြည့်ခဲ့ရင်ဖြင့်မန္တတုစက်ကြမြင်းကြီးပင်ဖြင့်အမွေးပဲတဲ့ကျုပ်တို့ရဲ့ဘောဓမဖရာအလောင်းတော်ကြီးဟာမန္တတုစက်ကြမြင်းကြီးဖြစ်စဉ်ကပလင်ပေါင်း 8,400 နဲ့နန်းစည်းစိမ်ခံစားလို့အမရတဲ့အတွက်နတ်ပြည်ကိုတက်ပြီးတော့တရားမင်းကိုအန်တုတော့တရားမင်းခင်ဗျာနတ်စည်းစိမ်ကိုတဝက်ခွဲ၍ပေးရရှာတဲ့ဒီတော့မှမန္တတုစက်ကြမြင်းကြီးသာနတ်စည်းစိမ်ခံစားနေလိုက်တာတရားမင်း36ရောက်တာပြောင်းသွားတယ်သူ့မှာတော့နတ်စည်းစိမ်ခံစားလို့မဝတဲ့အပြင်အငတ်တော့မပြေရှာဘူးတဲ့ဂိုင်းအမောင်လူသားအသင်ကအငတ်ပြေပါဦးမလားအငတ်မပြေလို့ငတ်သေးတာသေးကြရင်ဖြင့်အပင်လေးရွာဟာအမောင်လူသားရဲ့နေရာပဲ။ဟိုအမောင်လူသားစင်သာပါလို့လူကြပါလို့အိယာမထပါလို့ကာကြီးတွေစီးပြီးတိုက်ကြီးနဲ့နေလို့ပစ္စည်းဥစ္စာတွေဘလောက်ပင်မရေမတွက်နိုင်အောင်ပုံများကြေဝနေစီကမှုအလူမပြေလို့အငတ်မပြေပဲသူတော်ကောင်းတရားတွေကိုအာမထုတ်ကြရင်ဖြင့်အမောင်လူသားဟာအမွေအမွေပါပဲလူချမ်းသာမဟုတ်သေးပါဘူးဘူအမောင်လူသားစင်စားရည်သာကြည့်ပါတော့လူလူကြီးသုတ်ပဗုဒ္ဓပစ္စည်းတွေမွေးလိုက်တာမှပဆုစုတောင်လုံအောင်မချုံနိုင်ရှာဘူးဒါပေမဲ့သူခမညာတရာသီလသုတ္တစာကပညာဟိရိဝတ္တပသူတဲ့သောတာပန်လက္ခဏာသူတော်ကောင်းအင်္ဂါရီကိမ့်လိုက်တဲ့အတွက်လောကမှာဟေသုတ်ပဗုဒ္ဓဟာလူချမ်းသာကြီးပါကွာလို့ဖျားကဟောလိုက်ပါတယ်သူတော်ကောင်းလူထားကြောက်မှုအမောင်လူသားယောဂီများတို့ထားကြပါလို့အိယာမထားကြပါတော့ထဲကောင်းငင်အာကာဝီမှာဝိသန္ဒာလယထာအကျေတယာနိကအများလူကခသာကအလှပြိုင်လျက်လူငါနိုင်အပြိုင်ကျဲလူမှုကြီးနူးဝေအကာလတိတ်ဆိတ်တဲ့ညအကာဝဲသာတတပယင်းသည်ဖျားကျင်းချမ်းမောက်သူဇီဝကကောင်းဆောင်၍အခုမျိုးရောက်တဲ့အခါဖျားချင်းအမှုပြုတဲ့ယဟန္တာအရှင်မြတ်တို့ဖလသမပဝင်စားကယဟန္တရားများအထုနေကြသလိုကျုပ်တို့သူငါယောဂီတွေမှလည်းဇာတိဆိုတဲ့ဖြစ်ချင်းဒုက္ခကြီးမှလည်းလွတ်မြောက်ကြရအောင်ဖြစ်ချင်းဒုက္ခကြီးမှလည်းလွတ်မြောက်ကြသဖြင့်ဇရာဆိုတဲ့ဥချင်းဒုက္ခကြီးမှလည်းလွတ်မြောက်ကြရအောင်ဥချင်းဒုက္ခကြီးမှလည်းလွတ်မြောက်ကြသဖြင့်ဇာတိဆိုတဲ့နာချင်းဒုက္ခကြီးမှလည်းလွတ်မြောက်ကြရအောင်ญาติสูเรนาจินทุกข์จีมาแลลุญญอกจาตะเพียงมรณะสูเรตีจินทุกข์จีมาแลลุญญอกจายะอองผู้โยคีตุรกองอปองตุญาติสยาญาติมรณะสาธีถองตองอุนาติมวยกวยสูเรทีอปองตุมากองกองนี้ลุญญอกจายะอองมิมิเยขันธาอสินมาญานวินลุဖြတ်จะบาสุโยคีอปองตุรกองตุผู้โยคีอปองตุรกองตุယခုလူဓမ္မရိပ်သာကြီးမှလာရောက်ကြပြီမိမိကိုယ်ကိုကဲတင်တဲ့မိမိရဲ့ခန္ဓာကိုမိမိညာကစောင့်ကြည့်တဲ့ခန္ဓာကပြောတဲ့ဟောတဲ့တရားတွေကိုညာနာနဲ့နာတဲ့ဝိပဿနာအလုပ်တွေကိုလုပ်နေကြတာဟာယောဂီတို့အာမိသူတူတူယောက်ကအမအတင်းအကျပ်စေခိုင်းလို့ယခုလူလာရောက်ပြီတရားအထုနေကြခြင်းမဟုတ်ကြပါယောဂီတို့ဟာစားစရာနေစရာထိုင်စရာမရှိကြလို့လေယခုလူလာရောက်ပြီးရိတ်သာမာမိကို၍နေထိုင်ကြခြင်းလည်းမဟုတ်ကြပါယောဂီတို့ဟာအပေါင်းအသင်းတွေနဲ့ဇကာရီဝိုင်းဖွဲ့လူပြောကားစွာနေကြရအောင်လေယခုဓမ္မရိတ်သာကြီးကလာရောက်၍နေကြခြင်းလည်းမဟုတ်ကြပါသူတော်ကောင်းအပေါင်းတို့အလုံးမှကြောက်ကြပါれဆိုတဲ့ငရေတိဋ္ဌံပိဋ္ဌအတေကေဒီဟုသောအပေလေးဘုံဒုက္ခတိတဏ္ဍယာမလူမြောက်ကြအကျိုးအကံအာအနုအွှဲအစွန်းစတဲ့အဖြစ်မျိုးတို့ကိုမဖြစ်ကြတော့ပဲသူတော်ကောင်းတို့အလွန်လိုချင်းကြပါれဆိုတဲ့ဒုက္ခဆိုးလူညူမမရှိတဲ့နိဗ္ဗာန်အလွန်အေးချမ်းတဲ့နိဗ္ဗာန်သုတိပြည့်ကျွေးမသေးနိုင်တဲ့ခိုင်မြဲတဲ့နိဗ္ဗာန်လုံရတန်တံပုံဟံနမိတ်ကင်းစိတ်တဲ့နိဗ္ဗာန်လောင်စာသိမ့်လူမိငိမ့်ရာဖြစ်တဲ့နိဗ္ဗာန်ကြီးကိုဖြင့်ရောက်ကြရကြရအောင်မတိမီကာလကပင်တွေ့နိုင်ရနိုင်တဲ့နိဗ္ဗာန်ချမ်းသာကြီးကို
လူချင်းတောင့်တရောက်ချင်းကြလို့ယခုလူဓမ္မဤသားကြီးမှလာရောက်ကြပြီးတော့ယောဂီတို့ဟာတရားအားထုတ်နေကြခြင်းဖြစ်ပါတယ်ယောဂီအပေါင်းသူတော်ကောင်းတို့ဟိုယောဂီအပေါင်းသူတော်ကောင်းတို့ကျူးစား၍ရှုပွားကြပါတရားအားထုတ်ကြပါဘုရားသခင်ကိုယ်တော်မြတ်ကြီးကအင်္ဂုတ္တပါဠိတော်ကြီးမှာဟောကြားတာကတော့တရားအားထုတ်ကြတဲ့ယောဂီများဟာအလုတ်တင်လိုက်လည်းမမွေ့လျော့ရဘူးစကားပြောခြင်း၌လည်းမမွေ့လျော့ရဘူးအိတ်ခြင်း၌လည်းမမွေ့လျော့ရဘူးအပေါင်းအသင်းတွေနဲ့လည်းနေခြင်းကိုလည်းမမွေ့လျော့ရဘူးအစာအသောက်တွေကိုလည်းအတိုင်းအရှိမရှိစားတော့နေခြင်း၌လည်းမမွေ့လျော့ရဘူးအိန္ဒိ၆ပါးဒွာယ၆ပေါက်တို့ကိုလည်းတတ်နိုင်သမျှကျူးစား၍စောင့်ထင်းကြရမယ်လို့ဘုရားသခင်ကိုယ်တော်မြတ်ကြီးကဟောတော်မူခဲ့ပါတယ်။ဒါကြောင့်မို့ကျုပ်တို့ရဲ့ကျေးဇူးတော်ရှင်အက္ခမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီးကအမှုမများစကားသိင်စီစောင့်စီအိန္ဒိယအိမ်နေလူကြအစာမကြီးတယောက်ကြီးနေဤချောက်တွင်ပြည့်စီယောဂီမာလို့ကျုပ်တို့သူငါယောဂီတွေအားဆုံးမတော်မူခဲ့ပါတယ်။ဟိုယောဂီအပေါင်းသူတော်ကောင်းတို့ယခုလူရသည်ဥသူကသာယာပြီးကျုပ်ခြင်းဝိသားတဲ့အာယုန်တက္ကာနိနန်တဲ့အချိန်မှာဝိသန္ဒာလယထာကလည်းယူဂန္ဓုတောင်ဖြားမှာ28ပါးသောအတဝနီဗာရဏီကြတိကာယောဟနီမိဂတိအတ္တရပုဏ္ဏပု္ပ္ပာဖုရှားအတ္တလိတမာဂပြုတ်ပါပရဂုဏီဥတ္တရာဘေဂုဏီဟတ္တရစိတ်တရသွားတိဝိတာကအနုယာရစိတ္တမူလပြုတ်ပါတဥတ္တရာတရဝင်ဒနသိတိတတ္တပိယပြုတ်ပါပရပိုက်ဥတ္တရာပရပိုက်ယေဝရီစသည်အပြာနိက္ခများတို့ယန္တာကပေါ်ထွက်၍နေပြီကြီးတင့်နေလာပါပြီ။သာယာလာပါပြီ။ဟိုယောဂီအပေါင်းသူတော်ကောင်းတို့ယခုလူရှုခြင်းသာတဲ့အချိန်မှာတတိတံပစဉ်ညာနဲ့ရှင်လူမှုခန္ဓာအစဉ်တွေကိုရှုဉာဏ်တွေဝင်ပြီးတော့ကိလေသာချမကိုအောင်ရှုနိုင်လို့ရှုကြရင်ဖြင့်အနုယာရမင်သာအားဘုရားသခင်ကိုယ်တော်မြတ်ကြီးကဆုမတယ်လူသာဥပါတိသေးသဆိုတဲ့နိဗ္ဗာန်ချမ်းသာမြတ်ကြီးကိုနာနဲ့အာထုရင်ညရနိုင်ပါ रे ညအာထုရင်မနဲ့ရနိုင်ပါ रे ခုနှစ်ရက်နေလေရနိုင်ပါ रे လို့ဆိုလိုက်တော့အာမထုရင်စရာအချက်တကွမှမရှိတော့ပါဘူးသူတော်ကောင်းတို့မိမိရဲ့တသက်တာသာရိသမီးတို့ရဲ့တသက်တာတွင်ကြော်တဲ့ကြုံကြုံမော်မဆုံးဖြစ်ပြီးတော့တသက်လုံးလူအောင်မကြဘဲနဲ့စိတ်အေးလက်အေးနေနိုင်ကြရအောင်စီမံကိန်းတွေအမျိုးမျိုးချလို့မို့လောကီစည်းဝါးရေးတွေကိုကျူးစားကြတယ်လို့။ဦးယောဂီအပေါင်းသူတော်ကောင်းတို့တန်လျာအတွက်ကလည်းရရဲအေးဖို့လူကြသေးတယ်။သူဒီကိုအနှစ်50လောက်အလေလာပြီးတော့နောက်ဆုံးကြတော့အပေလီပါသွားကြရဦးမယ်ဆိုရင်ဖြင့်အကျိုးတွေအကန့်တွေအာအတွေအနုတွေအရွှေတွေအစွန့်တွေရှိကြရဦးမယ်ဆိုရင်ဖြင့်ကောင်းနိုင်ကြပါမလား။ခံနိုင်ကြပါမလား။ကြည့်လေတော်ရရတို့များလူပြေတို့ကတော့တစ်ခြေကြီးပေါ့အနိစ္စလည်းရောက်လိုက်ပါရော့အနာကတန်တရာမှာခွေးကြီးဖြစ်သွားရရှာတယ်အဝင်မချဘူးနော်တည်တည်ချင်းချက်ချင်းဖြစ်သွားတာဒါကြောင့်မို့တန်တရာအတွေ့ရရက်အေးရတဲ့မက်ဆီကတော့ယခုကပင်ကျူးစား၍တောက်လက်ကြပါတော့နေရွှေ့ညရွှေ့အချိန်တွေမရှိကြပါနဲ့အရာတို့မရမီအသေးကဥသွားရင်တော့ယောဂီကိုယ်ယူမှုချနေလိမ့်မယ်။ဘူယောဂီသူတော်ကောင်းအပေါင်းတို့ကောင်းငင်ကနက်ကဒါယာတွေကလည်းတင်ကြီးလာကြီးစင်လို့ကြည်လင်ရှင်းပြအာရဝင်းတာပီတိတွေဖြာပြီးတော့တန်လျာဘေးအသေးသေးကြီးတို့မှအတိပိုင်ကျင်းလေးတို့ရရက်အေးကြရအောင်မျက်စိတောက်ကြီးကြတဲ့ကျုပ်တို့ယောဂီတွေကိုထဲကောင်းငင်အာကာဝေးကနှုတ်ဆက်ပြီးပြင်နေကြပါれသူတော်ကောင်းတို့သူတော်ကောင်းတို့လူရန်ထားတဲ့ဒါနကုသိုလ်တွေသူတော်ကောင်းတို့စောင့်ထိန်နေကြတဲ့သီလကုသိုလ်တွေသူတော်ကောင်းတို့ပရိသိက္ခာပွားများပို့သနေတဲ့သမထမေတ္တာကုသိုလ်တွေဟာအလွန်တရာမှလင်းနဲ့ပါတယ်ဆုရပါတယ်ထက်မြက်ပါတယ်အောင်မြင်ပါတယ်ဒီကုသိုလ်ရဲ့အရှိန်အဟုန်ကြောင့်လူဘုံနတ်ဘုံရောက်ပြီးလူချမ်းသာနတ်ချမ်းသာဖြစ်ကြအောင်မှာတော့အမှန်ပါပဲသို့တော်လည်းကျုပ်တို့သူတော်ကောင်းတို့နေစဉ်နဲ့အမျှပြုနေကြတဲ့ကုသိုလ်ဆိုတာကလည်းအချိန်နဲ့အမျှခန္ဓာမှာဖြစ်နေတဲ့အကုသိုလ်တွေနဲ့ကနန်းချကြည့်ကြရင်ဖြင့်ကြောပါလောက်တာမှမဟုတ်ပဲဒီနည်းနည်းလေးကုသိုလ်ရဲ့အရှင်နဲ့ကုလိုက်ပါရော့ဒိဋ္ဌိဆိုတဲ့အလေးဓာတ်ကြီးကတွန်းချလိုက်တာနဲ့အပေလေးဘုံပြန်ကြကြရတော့တာပဲ
ေကောင်းနေကြသည်ရဲ့လားဒါကြောင့်မလူအပေပြီးကလုံလုံကြီးဤအပိုင်းသူ့ဖို့ကြတော့ယောဂီတို့ရဲ့မဖြစ်စလောက်သူသူကလေးကမတတ်နိုင်ပါဘူးဒိဋ္ဌိအပြီးအပိုင်းကျုပ်လို့မူအခုယောဂီတို့တောင့်နေကြတဲ့ဝိပဿနာမျက်စိကသာတတ်နိုင်ပါတယ်ယောဂီတို့ဘူယောဂီအပေါင်းတော်ကောင်းတို့တတိထားကြပါစဉ်းစားကြပါသုံးသပ်ကြပါဝီပန်ကြပါသူတော်ကောင်းတို့ရဲ့ဉာဏ်ချင်းတွင်ထက်မှာချိန်ဆက်ရသာကြည့်ကြပါတော့သူတော်ကောင်းတို့ပြုကြတဲ့ဒါနကုသိုလ်တွေစောင့်သိကြတဲ့သီလကုသိုလ်တွေပရိစိတ်ကပုဒ်တော်ပွားများနေကြတဲ့သမထမေတ္တာကုသိုလ်တွေနဲ့တဏှာအစကစားပြီးတော့ယခုကြားသေးကာလအထိစက္ကန့်နဲ့အမျှအချင်းရှိသလောက်မျက်စိနားနားလျာကူစိတ်စားတဲ့ဒွါရချောက်ပေါက်တူမှာဖြစ်ပွားနေတဲ့โลภโทสะโมหะสูเรอกุตุรีเนอะเถกะပြောခဲ့တယ်ကုသူရီเนချိန်ဝင်ထက်မှာချိန်ဆက်၍သာကြည့်ကြပါတော့ဘယ်နည်းနဲ့မှနိုင်ရှင်လို့မရအောင်အกุตุรีကအလွန်အလွန်ညာလွန်းလာပါတယ်သူတော်ကောင်းတို့တကယ်ကြတော့အများအပြည့်သူတော်ကောင်းတို့ပြုကြပါတယ်ဆိုတဲ့ကုသူရီဟာသစ္စာအနည်းနဲ့ကြည့်ခဲ့ရင်ဖြင့်သမှုရိယသစ္စာသာဖြစ်နေကြတာကများလာပါတယ်ဒါကြောင့်မို့ဘုရားသခင်ကိုယ်တော်မြတ်ကြီးကလူတသိမ့်နဲ့တသိမ့်သေးလို့သူတိတယောက်မရောက်ဘူးလို့ဟောကြားလိုက်ပါတယ်။ဘုသူတော်ကောင်းယောဂီအပေါင်းတို့သူတော်ကောင်းတို့မာတင်ရှိပြီးနေတဲ့အလွန်အလွန်များလာတဲ့အကုသူကံကြီးတွေကို gain သူတော်ကောင်းတို့အားမိလိုက်ပါစေ။ခန္ဓာနဲ့စัจ ्ञ မလား။ဉာဏ်နဲ့စัจ ्ञ မလား။ပိဿဆရာကြီးတွေတကယ်ဤကံရှိနေတာကိုသိနေကြလေတော့ဒီကြီးတွေကိုကြည်အောင်ဖြင့်ခန္ဓာနဲ့ဆက်လို့လေကျင်းနိုင်စရာမရှိပါဘူးတဲ့ဒါပေမဲ့ဒိဋ္ဌိနဲ့ဝိသိကိစ္စကိုအရင်အသိနဲ့ဖြုတ်ပြီးတော့ခန္ဓာအစဉ်ဉာဏ်ဝင်လို့ဖြတ်လိုက်ရင်ဖြင့်ဒိဋ္ဌိနဲ့ဝိသိကိစ္စကိုဒုတိယအပွားနဲ့ပြုလို့မို့နောက်ဆုံးကြတော့တတိယအသိနဲ့လည်းပြုလိုက်ပါရော့ပြေစာနန္တရာကံကြီး၅ပါးကလွဲခဲ့ရင်ဖြင့်ပြင်းခြင်းနဲ့ကြွေးတွေတင်ခဲ့ပါတော့အကုသိုလ်ကံကြွေးမှန်းနဲ့အလုံးစုံအကုန်ကြီးတော့တာပါပဲဒါကြောင့်မို့အကုသိုလ်ကြွေးအနန္တကိုတော့သတ္တရဲ့ကြီးဟုသောဝိပဿနာမျက်စိနဲ့ကြောင်းအောင်တာရှိလိုက်ပါတော့ယောဂီအပေါင်းသူတော်ကောင်းတို့အဲ့ဒီလိုမျက်ကြီးဟုသောရည်စင်းနဲ့ပြုတ်သူသူတော်ကောင်းတို့မှာတင်ရှိနေတဲ့ကြွေးတွေကိုစင်အောင်လဲသေးလို့လဲပြီးပါရော့အထက်အစာကပြင်ပြခဲ့တယ်လူသဥပါတိဒေသဆိုတဲ့နိဗ္ဗာန်ကြီးကိုမသိမိကပင်ညာအဖြစ်မျက်မှောက်ပြုလို့မို့မိသားကအနာတရင်တို့လူစင်ကြရကလေးနဲ့နေလိုက်ကြပါတော့သူတော်ကောင်းအပေါင်းတို့ဟိုယောဂီအပေါင်းသူတော်ကောင်းတို့မိသားကအနာတရင်တို့လူစင်ကြရနေခြင်းတပတ်ဆိုရင်ဖြင့်ယခုကပင်ကြိုတင်ပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္စကိုပထမအသိနဲ့ဖြုတ်ဒုတိယဝိပဿနာအလုပ်ကြည့်ပြီးတော့အပွားနဲ့ဖြုတ်လိုက်ရင်ဖြင့်တတိယဓမ္မကဆောင်းလို့မှုပယ်လေးပေါင်းဧကန်လို့ပြီးအဲ့ဒီတော့မှလူချမ်းသာအသိတစ်သေးကြီးဖြစ်ရောပေါ့ဒါကြောင့်မို့အတိကမဥမီမဉ္ဉံတိဟုသောတရားသူဝရအောင်ဖြင့်ဘူတော်ကောင်းတို့အယုကြီးကြီးအေးဆုပ်ဆုပ်နောက်မဆုပ်တော့ဇွဲနဲ့အားခဲလူသာကျူစာလိုက်ကြပါတော့ဘူယောဂီအပေါင်းတော်ကောင်းတို့အိယာမထားကြပါလော့မျက်နှာများသိကြပါလော့ကိုယ်လက်များတန့်စင်ကြပါလော့ယက်စီမင်္ဂလာပြည့်စုံတဲ့အချိန်အခါနဲ့လဲကြုံကြ၍နေကြပါပြီဒါကြောင့်မို့ဘုရားသခင်ကိုယ်တော်မြတ်ကြီးကသူနေကတံသူမင်္ဂလံတုပ္ပဗာတံသူဟုတိတံသူကနောသူမဟုတ်သောသသူဣဓံဗြမတရိတုလိုဟောလိုက်တော့ယတမိန်ကြီးဝတိအကျင့်နေ၌တာတော်သူစရိတဓမီသူရဲ့တရားသုံးပါးတို့ကိုပရိပူရင်တိဖြစ်ခြင်းကြကုန်၏ဝါကာယဝစီမနောရှိသာသုံးလီဒွာယဖြစ်သည်မသောတရားတို့ကိုဝိပဿနာဉာဏ်ဖြင့်ရှုသင်ခြင်း၍ရှိကျင်ကားနေကြကုန်၏တောဒီဝတော်သူနေပြီသူနေကတံနေကအပေါင်းမကောင်းမရှိအကောင်းအတ္တိသာသည်သူမင်္ဂလံအမင်္ဂလာဘေကံမရှိကောင်းမြတ်သောမင်္ဂလာအတ္တိသာသည်သုဘဘာတံအပြစ်ကင်းရှင်းကောင်းသောမူလင်းရခြင်းပင်သည်သူဟုတ်သည့်တံတာယာတန့်ရှင်းကောင်းသောဣယမထားခြင်းပင်သည်သူကနောယုံကြိုက်လာရခဏတိုင်းမှာကောင်းသောခဏသာသည်သူမဟုတ်သောသာမို့တိုင်းမှာအကောင်းကြီးသာသည်သာတမိန်ဓိဝတိထိုသူစီရဲ့ကျင့်ရာဝါဝိပဒနာတရားရှုပွားကြရာဤအခါ၌ဓမ္မသရီတုမြတ်သောအကျင့်ကိုကျင့်လေရှိသောပုဂ္ဂိုလ်၌
ဝါဝိပဒနာအလုအာထုယိသာနေကြသောပုဂ္ဂိုလ်အားယေချံလူအပ်ပူဇော်အပ်သောအလူသည်သူယေချံအပြည့်ကင်း၍တန်ချင်းကောင်းမြတ်သောလူယပူဇော်ရခြင်းဖြစ်ပါ၏ဖြစ်ပါ၏လို့ခရကလည်းဟောသဘောကလည်းဒီအတိုင်းရှိနေလို့မူယောဂီသူတော်ကောင်းအပေါင်းတို့အားဝိပဿနာတရားတို့ကိုကျူစား၍အထုရှိပွားကြပါယံနှိုးဆိုလိုက်ရပါသည်ယောဂီအပေါင်းသူတော်ကောင်းတို့ဒိဏမိတ်ကံဘန္နာကာရံဒိဏမိတ်ကံဒိဏမိတ်ကခန္ဓာကိုယ်ရဲ့ကိန်းငယ်တွေရှိတော့ဘန္နာကာရံအကျဉ်းဆောင်ကြနေသောပုဂ္ဂိုလ်နဲ့တူ၏အကျဉ်းဆောင်ကြနေတဲ့ပုဂ္ဂိုလ်ဟာပြင်မဲ့မှာပါဖြစ်နေတယ်လို့သိလေမသိပါဘူးခဲရရင်စဉ်းစားကြလို့အိတ်ရှင်နေနေနေသွားလိုက်ဆိုတော့သိနိုင်လိုက်တာနိုင်တယ်ဆိုပြီးဒီကရအိရလည်းသွားပြီးဒီကရဒီနေရာတွင်မဲ့လဲလိုက်ကြတယ်ဆိုတော့ဘုရားတွေပဲလို့ပွင့်ပွင့်တရားတွေပဲလို့ဟောဟောဒီကရမလို့ရှင်တွေပဲလို့ကြိုက်ကြိုက်တကယ်ဤကျော်တော့သိသေးမသိပါဘူးထောင်ကြတဲ့ပုဂ္ဂိုလ်ပြင်မဲ့မှာမျိုးရင်းပါဇက်ခင်းနေတယ်ဆိုတာသိသေးရဲ့မသိပါဘူးသူတားလို့ငါလည်းထောင်ချတားတာဟိသူသာဝန်းလာလို့ရှိရင်ခန္ဓာကိုယ်ကြီးတွေကအိုးနေတာလည်းသူမသိဘူးမသိပါဘူးနားနေတာမသိပါဘူးအဲဖြစ်ပြနေတာမသိပါဘူးအဲရေခဲရတယ်မှာဘုရားတွေပွင့်နေတာမသိပါဘူးအဲတရားတွေမမိုးလို့ဆွေးနေတာမသိပါဘူးထောင်ချနေတဲ့ဖြစ်ဆွေရမဆိုးဘူးဒါကြောင့်တကယ်ကျော်ဘုရားဆူဆူတွေငင်းကသဲမောက်နေမြပွင့်သွားတယ်ဆိုတာလူတိုင်းမှသိကြပါလိမ့်မယ်တစုံနဲ့မတွေ့တစုံနဲ့တွေ့ဖို့ရလဲကျုံကြိုက်ဆရာတွေလည်းအကြောင်းတွေလည်းရှိပါလိမ့်မယ်ရှိပင်ရှင်များဆိုတော့တို့သည်ရှင်နာမိတ်ကတန်ရက်ကိုဘယ်နည်းမှခွာခက်ပြီးဒီကလာမထုံနိုင်တာနဲ့ပဲဘုရားတွေကပွင့်လိုက်ကိုကအဲ့ရတဲ့ကနေပြီးဒီကလာဘာမှမသိနိုင်နဲ့တခါကျွယ်အဲ့ဒီလွဲကုန်အမှန်တရားအိတ်ကြီးတဲ့ဘဝတွေများရောက်သွားမကလာငကားတို့လေတစုံနဲ့တစုံရမှာဒီချိန်နိုးတာမျိုးဆိုရင်ဘယ်နှလုံးမလို့အမှန်အမဆိုးပဲအဲ့ဒါဒီသီနာမိတ်ကဒီတရားဓမ္မတို့ဒီပြင်တရားတွေကြောက်ကြကောင်းသူကဘာမှမသိအောင်ပြေလုပ်တဲ့အချိန်မှာဘိုလ်ကျွေးလောဘသမားကအော်ငါလောဘဖြစ်နေတယ်ဆိုတော့သူသိသေးငါလောဘကိုမနိုင်ရင်သာရှိရမယ်လောဘဖြစ်တယ်လို့သူသိလောဘဖြစ်တဲ့ပုဂ္ဂိုလ်လည်းကျုပ်လောဘဖြစ်နေတယ်လို့ပြောတာသိသေးတယ်မဟုတ်လားသင်္ခါမိတ်္တဓမ္မကတော့ဘာများသိလဲ။ဒါဖြင့်ဒကာဓမ္မတို့လောဘဒေါသတဲ့သင်္ခါမိတ်္တကိုကြောက်ကြကုန်။သင်္ခါမိတ်္တကိုခန္ဓာကြီးဘာဖြစ်နေလဲဆိုတာမသိဘူး။တဘာသောခန္ဓာကြီးမသိတော့ဘူး။ဘုရားပွင့်နေရောမသိဘူး။တရားရင်ဘိုးလို့ဆိုရင်မသိဘူး။မသိတာကြီးများနေလို့။ဒါဖြင့်သူကြွတန်းမှဘောဒကာသိ။ဒီပြညာတွေကသူဟာသူပြန်ရှုဆိုင်သေးတယ်။သူကရှုနိုင်တဲ့ဆွမ်းရည်ပဋိကိုပါပါရဲ့။ဟောခန္ဓာရှိအောင်လုပ်တဲ့အဲမှာဒုက္ခရှင်ရွယ်ကြီးမှာအမြဲနှိုးဝယ်ရလုပ်တဲ့အဲမှာပြည့်သူတားမြင်ဆုံးပဲ။ဆိုနိုင်မဆိုနိုင်ဆိုနိုင်။ဒါကြောင့်သင်္ခမိတ်္တံဘန္နာကာရံလို့ဆိုလိုက်။ဘုရားတွေကဘေးကသာလက်ဖွင့်ရတယ်။ဒုက္ခနာရယ်ညာနေသွန်းနိုင်လေ။ဒေါသကမညာသွန်းနိုင်ရတယ်။အဲလောဘကမညာသွန်းနိုင်သင်္ခါရိတ်တဲ့ဓမ္မကကြားကိုမကြားတဲ့အတွက်ဘယ်လိုကောမလဲမသိပါဘူးသင်္ခါကိုယ်စိတ်ကိုမနိုင်တာမိစ္ဆာကကိုယ်စိတ်စိတ်ကိုမနိုင်တာဒီမနိုင်တဲ့တရားနှုတ်ဒီကားလို့ဆင်ဘုရားရှင်ကိုရမေကြီးရဲ့ထောင်ကြတာကြီးဘယ်ထောင်တော့မေးတော့သံဃာထောင်နေကြသံဃာထောင်နေဆိုတော့ဘူနာတင်မွေးကွဲဖို့ရသံဃာထောင်နေပါရှိတယ်နောက်တစ်ခါဖြစ်ပြန်တော့နောက်တစ်ခါဖြစ်ပြန်တော့အဲ့ဒါသိဏမိတ်္တသတိပြန်သိဏမိတ်္တသတိတရားကိုလက်မခံတာသူပဲအဲ့ဒီတရားနှစ်ခုကိုဖြစ်ဖြစ်ရှုပြီးဒီကလာမှာသူ့နိုင်မှဒီပြန်အဆက်ရရသူ့မနိုင်တော့ဘူးဆိုအဲ့ရတဲ့ထိုးတော့ဒီကမောကုန်းနေတော့မျက်နှာဟာကြည့်သမားဓရမတို့ကိုယ်ရိတ်ခေတဲ့မျက်လုံးရိတ်မျက်ခုံးရိတ်ဘယ်နဲ့တော့ဟာတော့ပြန်မောဖယ်ရလိမ့်မယ်သင်္ခါမိတ်္တဆိုတာနိုင်ပြီးတော့လေးလံတာဒါကြောင့်မှောင်ဥမာနဲ့ဘုရားပြလိုက်တယ်။ရှင်းရမလား။ဒါကြောင့်ဒီမောဖယ်ပြလိုက်တော့အိတ်ကျင်တဲ့စိတ်အိတ်ကျင်တဲ့စိတ်ဖြစ်ဖြစ်ရှိ။ကိုယ်စိတ်မနိုင်တာကိုယ်စိတ်ကိုဖြစ်ဖြစ်ရှိ။ကိုယ်စိတ်စိတ်မနိုင်တာဖြစ်ဖြစ်ရှိ။အဲဒါသာလူပြောနေတာကအိတ်ကျင်တဲ့စိတ်ဖြစ်ဖြစ်ရှိ။နိုင်တဲ့စိတ်ဖြစ်ဖြစ်ရှိ။အဲဒါဖြစ်ဖြစ်ရှိပ
ီးတော့သူမရှိတဲ့အချိန်ကြတော့မှဘူလာကံရံပြန်ကောင်းဝေဒနာရှိတဲ့ဘုဘောဝေဒနာသိရှိတဲ့ဘုရုပ်ရှိတဲ့ဘုရုပ်ပါအဲအဲ့ဒီလိုရှုလိုက်တဲ့အခါကျတော့ပင်မောဖယ်နေနေစည်းကိုရတယ်လို့ဒီမှာကဒိဋ္ဌမိတ်္တကိုခမရတို့ကသူဒီနေ့တော့အိတ်ကျန်ဗျာသမာဓိရမှာမဟုတ်ပါဘူးအိတ်ကြအကောင်းတယ်မဒိဋ္ဌမိတ်္တတွန့်ပိတ်တဲ့အိတ်ကျပဲတော့အိတ်ကျပဲတွန့်ပိတ်တော့မင်းဟာကွာမင်းရှိတဲ့အသက်တူစီတည်းအသက်တူတော့ဘာလို့အိတ်ကန်နဲ့နှုတ်ပလိုက်တော့ဟိုဘက်ကနေပြန်နေရတာမနေဘူးကဲသက်တူစီတည်းဆိုတာနဲ့သဘောကျအသက်တူစီတည်းဆိုတာဒကာဓမ္မတို့တရားရတာပုံနာကပေပေဘုန်းကြီးကပေပေခင်ဗျားတို့ထားတယ်ရိုက်တယ်ကိုကတော့တူစီတည်းကြီးလို့ရိတ်ကြီးကလားသင်္နာမိတ်ကဝင်လာတယ်ဒီနေ့တော့အလုပ်လုပ်လို့ဖြစ်ပုံမရပါဘူးအသက်တူတယ်လားဝင်လဲမယ်။ကွာပြီ၆နှစ်လား9နှစ်လား။အသက်ကနှုတ်ပြစ်တာ။နေရတဲ့ကအသေးဖြစ်သွားတာ။နေရတဲ့ကအသေးဖြစ်သွားတာ။ဒါကကနှုတ်ပလိုက်တာမှဟုတ်ပါ့။ဟုတ်ပါ့။အဲ့ဒါခင်ဗျားတို့ကမသိကြတော့ဒီကြီးကဘယ်လိုဆုံးမနဲ့ဟာအလုံးလုံးဖြစ်လဲအိတ်လောင်လေးတည်းတမောအိတ်လောင်ပြီးမှဈာလောက်တာပြီးတော့လင်းသွားတယ်ပြောရပါလေရေကြီးမလားအမလေးတရားဓမ္မလူကြီးတွေသုံးမပုံကလည်းသူကတော်တော်ဖုတ်တန်လာတယ်ဒီကကျသုံးမဘူးရဲ့သုံးမဘူးပါသုံးမဘူးပါတယ်ကိစ္စတွေကအမတန်ရောက်ကြကောင်းပါလားနင်းနေမကောင်းအေးရုံလို့အေးရင်လည်းလုံးလုံးနဲ့ခီးပတ်မှမဟုတ်ပါဘူးဒါကသင်တတ်တာဟုတ်ခဲ့လိုက်တော့သင်နည်းနေသေးကိုကလည်းကကျသိလို့ပါလားဘုရားကဒီလိုမှမဟုတ်ပဲအိတ်ကျန်တဲ့စီရင်ရှုပြစ်กว่าပြီးတော့မှမင်းတို့ကြိုက်တဲ့ဝါဒနာပါတဲ့ကမ္မဋ္ဌာန်းဖြစ်ဖြစ်ပြန်ရှုဘုရားကဖယ်ရှုခင်ဗျားတို့အိတ်ကျန်လေးအိတ်လေအောင်တေးဓမောအိတ်လေအောင်တေးဓမောကလက်မနိုးတာဗျာလွယ်တာဟုတ်ကဲ့လားမဟုတ်ပါဘူးမဟုတ်ဘူးဒါဖြင့်အသက်တန်းတူအောင်လုပ်လိုက်အောင်နေလို့တည်းကနှုတ်လိုက်ဘောဗျာဓမ္မသေးကနည်းပြောင်းလို့ဒိနာမေရဝင်လာရင်ပြည့်အိတ်လေအောင်အဲ့လိုက်တော့ဥမာဒိနာမေရရှိပြီနောက်တနာကြီးမဉဏ်ရမယ်သူသူအိတ်လိုက်တာနှုတ်ပလိုက်တာနဲ့မဉဏ်လွတ်ထုတ်ပါမှန်ပါပါရနိုင်သေးရဲ့ဘုပေရလို့ဖြစ်သွားတာပေါ့ဒီတရားဆုံးမှနိဗ္ဗာန်ရပါဥစ္စာတရားမဆုံးရင်ကိစ္စရှိသွားတော့ပြန်ထွက်သွားတော့ရသေးရဲ့မှန်ပါပါအဲ့ဒီလိုလဲခင်ဗျားတို့ပါအနဲ့နာကြီးနာရတဲ့ဆိုတာကိုလည်းပတ်ထားရတယ်မှန်ပါပါတရားလို့ဖြစ်ပြက်လားငကိုရှိဖြစ်ပြက်လားငကိုရှိဖြစ်ပြက်ပါဘူးအဲ့တော့ငကိုရှိဖြစ်ပြက်ကိုသိနာမေတ္တာဖုံးတော့ဖဲသာပြလိုက်သမဏညာနဲ့ကာဝေရာကိုကျွတ်တော့ဖဲပြလိုက်ကာဝေရာဖဲပြလိုက်တော့ပင်ကိုရှိနဲ့သွားတွေ့မတွေ့ရပင်ကိုရှိနဲ့သွားတွေ့တဲ့အခါကျပင်ကိုရှိကသဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရသဗ္ဗေဓမ္မအဲသူ့ကသွားတွေ့ဒါပြန်အနေဆောင်နဲ့မေကနဲ့တွေ့ပြီဒုက္ခနဲ့အနတ္တနဲ့ဒုက္ခကိစ္စနဲ့အဲ့ဒီတွေ့သွားပြန်တော့ဖယ်ရလို့တွေ့ဖယ်ရင်တော့ဒီဟာတွေ့တယ်ဖယ်ပြီးတော့လည်းဆက်တွေ့ဒါကြောင့်ဒကာရမတို့သင်္နာမိတ်ဟာခင်ဗျားတို့အသက်တန်းနှုတ်တဲ့ကံဘိုးဆွဲတယ်ခင်ဗျားတို့ကဗျာရီရအတွက်ခေါင်းဆိုင်ကနေတန်းရှိတော့တယ်သီနာဝိရနှုတ်တာကထုတ်ရပါလေဗျာညတွေဘုရားသုသတိပဲသူကနေတွန်းပုတ်တိုက်အဲ့ဒါသေးသားမှကဗျာတို့ခေါင်းဆိုင်ကနေရှိတော့ထုတ်ရချိုးလိုက်သုံးလနဲ့ခေါင်းနဲ့ခွဲလောက်ကြံတော့တယ်ဆိုတာသိကြတယ်အဲ့ဒီသာယသမီးရှိွားရဲ့နှုတ်ပါအောင်ဗလားကြံပါပါသိရင်ဒီဗလားအတော်ဆုံးနေဘူးလားဒီတဲ့ကနေပြီးခရခင်များတို့ကနေ့လေဒီတမောလေးဆိုရှင်ခရစ်တဲ့ဥမဲ့ဆိုရင်တော့ဖြင့်ဗလာရဲကနှုတ်အောင်လို့လို့ကြားတယ်ဗလာရဲကမနှုတ်မယ်ဆိုလို့ရှိစရာမြင်သေးရလားအတော်မဆိုးဘူးလားအဲ့ဒါကြောင့်ဘုရားဓမ္မရောသက်တန်းတို့ကနှုတ်ကများပြီးခါတော့မဟာရာတွေကရှုပ်နေတော့မညာပုံညာရမှရပါမလားတခါကျဲမရနဲ့ပါဘူးအဓိကလည်းမရတော့သင်္နာမိတ်ကနှုတ်လိုက်တာကအသက်တန်းတဝဲဗာယသမီးစုပယ်နှုတ်လိုက်တာကအဲ့ဒီတဝဲတဲကနေပြီးခါလားအဲတဝိုက်တော်ကျော်ဆုံးရှင်တော့ဦးမှာနှုတ်ဝေဘူးလားဒီကမမမကျန်းနေနှုတ်လိုက်ရင်ရောကုန်ပါရော
တော်တော့ကိုဆိုးပါလားအဲ့ဒါတတိယလုံးလဲလုံးပါရဲ့ဗျာဘယ်နဲ့ကြောင့်မရပါလဲဟိုနှုံများလို့သာသင်ပြပေးကြပါရိမ့်မရဘူးလားတကယ်ကြတော့ဘုရားဓမ္မတွေလားဆိုရင်ကျမတို့အတော်အားထုတ်တယ်ဘာမှနေရာမကြတော့ဦးနေရာမကြတာလဲမင်းသိသိမပင်မမှန်တယ်ကွာနှုတ်တွေများလို့ပါလို့ဖြေပေးရိမ့်မိဗလားအဲ့တော့ပါရင်မရှိလို့လားနှုတ်များလို့လားနှုတ်များဘသူကနှုတ်သွားတာတုံးဆိုသိနာမေးတဲ့ကဘူဆွဲပြီးနှုတ်သိနာမေးကြသည်မဲ့ဖို့ကြားတယ်ဆိုတာသိကြတယ်သိကြပါဘူးသူကလာရင်ကတော့ခင်နဲ့ခင်ဗျားတို့ဖယ်ရှားရင်ဖယ်ရှားမဖယ်ရှားရင်တောင်းဖယ်ရှားရင်မဖယ်ရှားရင်အဲတောင်းမှကြည့်ပြီခင်ဗျားကနှုတ်ဝရဏထေရမှာကြည့်ပြီးဒီကလာသံဃိတ္တစေတံသံဃိတ္တစေတံဒီပဇာနာတိဖယ်နေတော့ဒီလိုရှိတယ်ဒီလိုနှစ်နည်းနှစ်နည်းကိုဟောမှသာလေဒကာဓမ္မတို့ခမရတို့ဟာလူရင်းကြိုက်တော့